ဲ့ဒုတိယကရိယာဝိသေသနာမနေ့ကအဟောင်းနော်အဟောင်းလေးပြန်ဆိုအောင်ဒုတိယကရိယာဝိသေသနာမနုဿာသီကံကိစ္ဆန္တိမနုဿာလူရောတိသီကံလင်းမြန်စွာဝါလင်းလင်းမြန်မြန်ကိစ္ဆန္တိသွားကုန်၏လူရောတိလင်းမြန်စွာဝါလင်းလင်းမြန်မြန်သွားကုန်၏လူတွေဟာလင်းလင်းမြန်မြန်သွားကြရဲဓမ္မနာတဏိကံကိစ္ဆန္တိဓမ္မနာယံတို့သည်တဏိကံပြင်းနေစွာဝါပြင်းပြင်းနေနေကိစ္ဆန္တိကြွားကြွကုန်၏ယံတို့သည်ပြင်းနေစွာဝါပြင်းပြင်းနေနေကြွကုန်၏ယံတွေဟာပြင်းပြင်းနေနေကြွကြရဲဝိသခာနာမကိညာတဏိကံအကိစ္စတိဝိသခာနာမဝိသခာမိတော်ကိညာသရုသမိတိတဏိကံပြင်းနေစွာဝါပြင်းပြင်းနေနေအကိစ္စတိလာ၏ဝိသကာမိသောသရုသမိတိပြင်းနေစွာဝါပြင်းပြင်းနေနေလာ၏ဝိသကာမိရဲသရုသမိဟာပြင်းပြင်းနေနေလာရဲပါလာကိညာယောတိကံတိကံအကိစ္စံတိပါလာမိုက်ကုန်သောကိညာယောသရုသမိတို့သည်တိကံတိကံလင်းမြန်စွာလင်းမြန်စွာဝါလင်းလင်းမြန်မြန်လင်းလင်းမြန်မြန်အကိစ္စံတိလာကုန်၏မိုက်ကုန်သောသရုသမိတို့သည်လင်းမြန်စွာလင်းမြန်စွာဝါလင်းလင်းမြန်မြန်လင်းလင်းမြန်မြန်လာကုန်၏မိုက်ကြတဲ့သရုသမိတွေဟာလင်းလင်းမြန်မြန်လင်းလင်းမြန်မြန်လာကြတဲ့တာမနေရာပရိမန္တလံနိဝသင်တိပရိမန္တလံပါရုပန္တိတာမနေရာကိုရင်တို့သည်ပရိမန္တလံတဝန်းချင်းဝန်းဝိုင်းစွာနိဝသင်တိသင်ပိုင်ကိုဝေကုန်၏ပရိမန္တလံတဝန်းချင်းဝန်းဝိုင်းစွာပါရုပန္တိဧကတိကိုရန်ကုန်၏ကိုရင်တို့သည်တဝန်းချင်းဝန်းဝိုင်းစွာသင်ပိုင်ကိုဝေကုန်၏တဝန်းချင်းဝန်းဝိုင်းစွာဧကတိကိုရန်ကုန်၏ကိုရင်တွေဟာတဝန်းချင်းဝန်းဝိုင်းစွာသင်ပိုင်ကိုဝေကြတယ်တဝန်းချင်းဝန်းဝိုင်းစွာဧကတိကိုယံကြတဲ့တမနာကာယပ္ပဇာလကံနာကိဇန္တိတမနာယံတို့သည်ကာယပ္ပဇာလကံကိုကိုလှုပ်စေ၍လှုပ်စေ၍နာကိဇန္တိမသွားကုန်ယံတို့သည်ကိုကိုလှုပ်စေ၍လှုပ်စေ၍မသွားကုန်ယံတွေကကိုတွေကိုကိုလှုပ်စေပြီးလှုပ်စေပြီးမသွားကြသမဏသူရသူရကာရကနာဘုံဇန္တိသမဏယံတို့သည်သူရသူရကာရကသူရသူရဟမ်ရှောရှောအတန်ကိုပြု၍ဝါရှရူရှရူမြည်အောင်နာဘုံဇန္တိမစားကိုယံတို့သည်ရှောရှောအတန်ကိုပြု၍ဝါရှရူရှရူမြည်အောင်မစားကိုယံတွေအားရှောရှောမြည်အောင်မစားကြတင်တို့သည်ဖြည်းဖြည်းလာကြလောလျင်စွာဒီကံမလာကြနှင့်မာအကေသတ္ထတင်တို့သည်ဖြည်းဖြည်းလာကြလောလျင်စွာမလာကြနှင့်ဒုမေတဏိကံအကေသတ္ထဒီကံမာအကေသတ္ထတင်တို့သည်အဝွန်ကြီးစွာမဝေါ်ကြနာနိဝသေထာမဝေါ်ကြနာနိဝသေထာမယံကြနဘာရုပထာသင်တို့သည်ဝွန်ကြီးစွာမဝေါ်ကြမယံကြဒုမေပရိမန္တလံနာနိဝသေထာနဘာရုပထာသင်တို့သည်ရှရုရှရုမြောင်စားကြသည်ဘုံဘုံဇထာတင်တို့သည်ရှုရှုမိအောင်စားကြသည်ဒုမေသူရသူရကာရကံဘုံဇထာစုပဝိတဝင်ဣဇဝတနေနိတိရာထဧကန္တမယံတပါးသောအခါ၌တစ်ခုသောအခါ၌တပါးသောအခါနှစ်ခုရှိတယ်နော်အဲ့တော့တစ်ခုသောအခါ၌ဆိုတစ်ခုသောအခါ၌တပါးသောအခါ၌အခါတပါးဝယ်ကောမနာတမယံနနကာ၌တမယောတမယောအခါဆိုတော့ဒီတမယတရာဘာလိန်လဲ
ဩဃာရဏနဲ့ရှိတယ်တော့ပုံလင်ပုရိသတိကိုင်းနော်အဲ့ဒါသူ့ရဲ့အနေထားလေးကိုကြည့်တယ်ဆိုအဃာရဏဣနံဃာရဏဣနံဧကမန္တံဧကန္တံတကုသောယပုနာဂိဇဂုတေဂိဇဂုမိသောပပတိတောင်း၌ဝင်ကိုပါဠိလိုလိုတော့ပဝိတာပဝိတာကိုဝင်နေတာကိုနေဣဇာဝတာထိုင်တာကိုအဲ့သိမြင်များစားမရှိဘူးပြေးကြည့်အောင်နိုင်ဥပယတော့ဗါတဲ့တော့ဒုတိယဥပ္ပနဲ့ဒီဧကတမယံဧကတမယံဘာဥပ္ပလဲဒုတိယဧကောအံဝိပဲပောမနာတမယံဘာဥပ္ပလဲဒုတိယဧကောအံဝိပဲအဃာရံဘာဥပ္ပလဲဒုတိယဧကောအံဥပ္ပဲဧကမန္တံဘာဥပ္ပလဲအနက်ကိုဘယ်လိုပြီးမှာတော့ဆိုဧကံတမယံဘဂဝါရာဇကေဝိရတိကေသကုတိပပတိဧကံတမယံတခုသောအခါ၌ဧကံတခုသောထွက်မယ်တမယကအခါဒီအံဥပ္ပလေးက၌လို့ထွက်မယ်ဧကံတမယံတခုသောအခါ၌ဘဂဝါမြတ်စွာဘုရားသည်ရာဇဂဟေရာဇယုမြို့၌ဝါရာဇယုမြို့၏အနီးဖြစ်သောဂိဇဂုတေဂိဇဂုမိသောပပတိတောင်၌ဝိဟရတိသရင်သုံးတော်မူ၏တခုသောအခါ၌မြတ်စွာဘုရားသည်ရာဇဂုမြို့၌ဝါရာဇဂုမြို့၏အနီးဖြစ်သောဂိဇဂုမိသောတောင်၌သရင်သုံးတော်မူ၏အခါတဝါဝဲမြတ်စွာဘုရားဟာရာဇယုမြို့ရဲ့အနီးဖြစ်တဲ့ဂိဇဂုံမိတဲ့တောင်မှာတရင်သုံးတော်မူတဲ့အခါတပါးမှာအဲမှာလဲဘာသာပြန်လဲဝယ်လဲဘာသာပြန်လဲဘယ်လိုမျိုးပြန်လဲအခါတပါးမှာအခါတပါးဝယ်မြတ်စွာဘုရားဟာရာဇယုမြို့ရဲ့အနီးဖြစ်တဲ့ဂိဇဂုံမိတဲ့တောင်မှာတရင်သုံးတော်မူတဲ့ဒီလေအနက်ကနည်းနည်းရှိတယ်ဟုတ်လားအဲ့တော့အနက်ကနည်းနည်းရှိတဲ့ခါကျတော့တစ်ခေါက်ပြန်တိုင်းပြမယ်နော်ဧကံတမယံတခုသောအခါ၌ဘဂဝါမြတ်စွာဘုရားသည်ရာဇကေရာဇဂုမြို့၌ဂိဇဂုတေဂိဇဂုံမိသောပပတိတောင်၌ဝိရတိတရင်သုံးတော်မူ၏တခုသောအခါ၌မြတ်စွာဘုရားသည်ဂိဇဂုံမြို့၌ဤဟုတ်တာပဲရာဇဂုံမြို့၌မမနောတိတာနော်ဆိုရာဇယုမျိုး၌ဝါရာဇယုမျိုး၏အနီးဖြစ်သောဂိဇဂုံမိသောတောင်၌ဂရင်သုံးတော်မူ၏အခါတပါးဝဲမြတ်စွာဘုရားဟာရာဇယုမျိုး၏အနီးဖြစ်တဲ့ဂိဇဂုံမိတဲ့တောင်မှာတရင်သုံးတော်မူတဲ့ဘုရားကိုစကားပြောကြတော့ဝဲလို့ပဲပြန်ကြဆိုဆိုဧကံတမယံဘဂဝါဧကံတမယံဘဂဝါရာဇကေဝိရတိဂိဇဂုတေပပတိဧကံတမယံတခုသောအခါ၌ဘဂဝါမြတ်စွာဘုရားသည်ရာဇကေရာဇဂုံမျိုး၌ဝါရာဇယုံမျိုး၏အနီးဖြစ်သောဂိဇဂုတေဂိဇဂုံမိသောပပတိတောင်၌ဝိရတိတည်ထင်သုံးတော်မူ၏တခုသောအခါ၌မြတ်စွာဘုရားသည်
ราชโยมโยนายวาราชโยมโยยะนี้ဖြစ်တော့ကိစ္စကုံမိတော့တောင်းနိုင်သရင်သုံးတော်မူ၏ခါရဝဝေမြတ်စွာဘုရားဟာราชโยมโยยะအနီးဖြစ်တဲ့ကိစ္စကုံမိတဲ့တောင်းမှာသရင်သုံးတော်မူကိစ္စကုံမိတဲ့ပါတယ်နော်ကိစ္စကုံမိတဲ့တောင်းမှာတဲ့သရင်သုံးတော်မူတယ်တဲ့ဘယ်မှာသရင်သုံးလဲ အဲ့တော့ကိစ္စကုံမိတဲ့တောင်းမှာသရင်သုံးတော်မူတယ်ဟုတ်လားအဲ့ဒီတရားလေးကိုတို့ဘုရုစုခိုင်းကောင်းလဲဆိုတော့ပိုအုပ်ကုဆိုစမ်းပိုအုပ်ကုပိုအုပ်ဖို့ကုတလအေကံတမယံရာဇဂဟေ ราชโยมမျိုးဤအနည်းဖြစ်သောကာရဝဝေ ညဇာဘုရားဟာယုံမျိုးရဲ့အနည်းဖြစ်တဲ့ကိစ္စကုံမီတဲ့တောင်မှာတောင်မှာနော်နိုင်ကိုဘယ်လိုပါသပြောမလဲတရင်သုံးတော့အေးအဲ့ရာဇဂျုံမျိုးအဲ့ရာဇဂျုံမျိုးရဲ့ပတ်ပတ်လည်းမှာတောင်ငါးလုံးရှိတယ်တဲ့ဟုတ်လားဣတိဂီလီတောင်တို့ဝေပါရတောင်တို့အဲ့တော့ကိစ္စကုံတောင်တို့ တဘောတောင်ငါးလုံးရှိတယ်နှလုံးပြောက်သွားတယ်နော်အဲ့တော့ဤဒီဂီလီဝေပါရာဂိစကုမဒါကုစီဆိုတာရှိတယ်မဒါကုစီမဒါကုစီရဲ့ဆိုတာဇာတသက်ကြီးမွေးတော့ဇာတသက်ကသူကအဖေကိုတတ်မယ်ပါဟောအဖေကိုတတ်မယ်သားဆိုတော့သူ့အမေကမလိုချင်ဘူးဝေရီမိဖုရားလာတယ်မလိုချင်ဘူးမလိုချင်တဲ့ခါကျတော့ဒီသားလေးဟာအဖေကိုဒုက္ခပေးမဲ့သား ဖေတို့ကဒီမိမဲ့သားကိုတော့ငါမလို့ရှင်ဘူးဆိုတော့အဲ့ဒီသားကိုတတ်ဖို့တနည်းဒီကိုကိုကြောက်အောင်ဆိုပြီးတော့အဲ့ဒီတောင်းသွားသွားပြီးတော့ဒီဘိုက်ကိုသွားသွားနှိပ်တာဘိုက်ကိုပါလောက်တာအဲ့ဒါနှိပ်ပါမြန်အထက်ကလေးသေးတယ်နှိပ်ပါမြန်ပါတယ်တော့ဖေကလေးကနုနုလေးကိုကလေးကပါပြတ်တော့အေးအရှင်များတို့မသေးဘူးဆိုတာအမေကပါပြတ်လေအမေကတိုင်းခွဲတွေပါလေတရားခင်းပြီးတော့စောက်ချောက်ခဲ့လို့ဟုတ်လားငါသားလာ
ကြီးပဲเนาะအဲ့ဒါအဲ့ဒီသွားသွားပြီးတော့အဲ့လိုလုပ်တာဒါပေမဲ့ तू ကလည်းပထမတန်ခါရနာတင်မယ် तू ကလည်းသာသနာပြုမင်းတပါပဲအဖေဟိုတာ तू ကတတ်တာ तू ကိုယ်တိုင်တတ်တတ်တာတော့မဟုတ်လို့အစားအသောက်အဲ့တော့ဖြတ်ပြီးတော့တတ်တာပေါ့เนาะအဲ့တော့ तू အဖေပြင်မိတာမင်းမိတာမင်းတတ်တာစားရတတ်အဲ့တော့ဖရတ်သူသူသူဖေကိုတတ်အဖေကိုတတ်ပြီးတဲ့နောက်ပိုင်းညညာအိတ်မပြောဘူးတဲ့ဟုတ်လားအဲ့အိတ်မပြောတော့ဘုရားရှင်သွားဘုရားရှင်တရားတွေပါလေနာအဲ့တော့ငါရှင်တို့အဲ့ဒီမှာဟိုမတကုတ်စီတတောင်ပြောင်းနေပြန်ပြီဟုတ်လား၄တောင်တော့ရောက်နေဟုတ်လားအဲ့တော့တောင်၅လုံးကာကိုရာဇဂျူတဲ့ဒီရာဇဂျူမျိုးကြီးကလူမနေလို့ရှင်ဘလူတွေကပြက်ပြန်သိမ်းတယ်လူတွေနေပြီဆိုလို့ရှင်ဘလူတွေကတော့မသိမ်းတော့ဘူးအဲ့ဒါသူရထုံးစံဆိုရပါစို့လူတွေမရှိတော့ဘူးဆိုလို့ချင်းအဲ့ဘလူတွေကရောက်လာပြီဘလူတွေကတအားပြောတာတဲ့ဟုတ်လားဟိုတောင်ပေါ်ခုံတက်လိုက်ဒီကောင်ပေါ်ခုံတက်လိုက်နဲ့နော်ဟမ်အဲ့တို့ဘလူရှင်တော့အဲ့သွားကြပေါ့နော်အဲအိန္ဒိယပြည်မှာလေလင်းစည်းစရာမလိုပါဘူးဘလူရှင်တော့နော်အဲ့တော့အဲ့တော့ဂိစကုတ်ဂိစကုတ်တောင်းနေအဲ့ဒါမှတ်ထားနော်ဒီဂိစကုတ်တောင်းတာဒါသူမျိုးရဲ့အနီးနားလေးမှာရှိအဲ့ဒါလေးကတပားတော့ရသွားပြီနောက်တစ်တပားလေးစုခိုင်းပါပြီမယ်ကဲဟိုအမွာဘူးလေးဆိုသမအောင်ခက်ကြဲကြဲလေးနဲ့ဧကံသမယံဘဂဝါအကျေကြီးဆိုပါဆိုမှာဧကံတခုသောသမယံအခါ၌မင်းတို့ခွဲတော်ပေးရမယ်ပုံပေါက်နေဆိုဧကံတခုသော
တခုသောအခါ၌ဝါရဇုံမျိုး၏အနည်းဖြစ်သောအနည်းဖြစ်သောဂေဇကုတေဂေဇကုံမီသောဂေဇကုံမီသောတောင်၌တရင်သုံးတော်မူ၏အခါတစ်ပါးဝယ်မြတ်စွာဘုရားဟာရာဇဂျူမျိုးရဲ့အနည်းဖြစ်တဲ့ဂေဇကုံတောင်ဂေဇကုံမီတဲ့တောင်မှာတရင်သုံးတော်မူတယ်အဲဂေဇကုံတောင်တော့အခုတော့ဟိုအိုင်းနဲ့တက်တာပေါ့တပည့်တော်ကိုဆက်တီးနေတဲ့တက်တပည့်တော်သွားတော့ကိုဗစ်တွေပါတယ်အေးဝိုင်းတော့တခါထပ်သွားအောင်ပါသွားချင်းသေးတယ်ပေါ့နော်ဟင်ဧကန်တမယံအဲ့တော့ကွင်တီဝိသနာထပ်ဆိုအောင်ဧကန်တမယံဘဂဝါခတ်ကြည့်ကြည့်ဆိုသာဇီမျိုးဤကိစ္စကုတေရဲ့ကိစ္စကုမီတဲ့ဖို့ပညာဝရရေဖြည်းဖြည်းလေးနဲ့ကြည်ကြည်လေးဆိုစမ်းဧကန်တမယံဘဂဝါအာဇီယုမျိုး၏အနည်းဖြစ်သောဂေဇကုတေဂေဇကုတေဂေဇကုကာရဘဝေမြတ်စွာဘုရားဟာမြာရာဇီယုမျိုးရဲ့ယုံမျိုးရဲ့အနည်းဖြစ်တဲ့ကိစ္စကုံမီတဲ့တောင်မှာကဲကွင်းအာလောကထပ်ဆိုအောင်ဧကန်တမယံဘဂဝါนี่ราชยุมิ้วไนยังเปราชยุมิ้วไนวาราชยุมิ้วยังนี่เกตโกตองไนอ๋อปะปะอ๋อเกตโกมีดอตองไนตะเนนนองนอมุยอภาตะบาวะเมสวาพะยาหาจอมิ้วเยอนิเจดอเกตโกมีเดตองไนตะเนนนองมุเดเดคณะคณะสู่ระเรามาอูนอกซ้นสู่ระโกระวาไนแท่งก่อแท่งก่อผิดฉินเนาะเดี๋ยวเนเน่คัดเดเนเน่ฉี่แลฉี่ลุกวินอาสัยนะสู่อองเอกันตมยันบะกวาကိစ္စကုမီသောကာရဘဝေအဲ့မှာရာဇဂျူရာဇဂေရာဇဂျူမြို့၌လွတ်ပြီးရင်ဘုရားမြို့ထဲနေသလိုလိုဖြစ်နေဘုရားမြို့ထဲနေလားဆိုရင်ဘယ်မှာဘုရားမြို့ထဲခါမနေဘူးဟုတ်လားမြို့ထဲတော့စွန့်ငံကြွားတယ်မြို့ထဲတော့မနေဘူးဟုတ်လားဒါကြောင့်မလို့ဒီဂေဇကုတ်တောင်ဆိုတာကရာဇဂျုံမျိုးရဲ့အနီးဖြစ်တယ်ဆိုတာကိုသိအောင်လို့ရာဇဂျုံမျိုးရဲ့အနီးဗါတယ်တော့ဒီဂေဇကုတ်တောင်ဒီဂေဇကုတ်တောင်ဘယ်အနီးတော့ရာဇဂျုံမျိုးရဲ့အနီးဒါမှမဟုတ်အဆက်ဆက်ဖြစ်အောင်ဖြစ်တော်ဆိုတာလေးထည့်ဗါလေးထည့်လဲရာဇဂျုံမျိုး၏အနီးဖြစ်တော်ဆိုဘယ်သွားဆက်မလဲဂေဇကုတိပပတိအဆက်ဆက်ဖြစ်အောင်အားလုံးရပြီနော်ရအောင်လို့တမနာပုဗ္ဗနာတမယံကမ္မံဘိန္နာယဘဝိတံတိတမနာယံတို့တိဘဝနာတမယံ
Nane akana Kama yuado Pendaya swan lunga Kawidani wengoi Ara swan lunga swan junga swan po swan dweben cheddo Mami dila Swan swan junga swan lunga swan po swan Queen Guinanaza around Guinni Magon, no? Queen Guinanaza village in a quavion. Adam Sodi wet on Guin Niogon. Ero swan junga, swan lunga, swan po, swan tread, a dread. There was a roadie we were, no? The above another man about where we were viva, me. Tamana about well, eh? But a marble, yo, we were, above another manga, Driago and we were, Gamangale, Driago and D Gamango, Dolo Vide, the above another man jarro, Nilo Vide. Ada wibah dia tu, mana lihat macam mana? Bayi naya kan, seru ni ego, dah wibah, belu biru, ngalu wibah, belu wibah mana? Di mana ada net happy mana? Soan lu ngah, no, buwi dandi wengoi. So ya handu di, nene akana, yuado, soan lu ngah, wengoi, ya handu ha, nene akama, yuago. Swan adua wenjare, adua lupa tak jalan mana? Alu ngah belum lupa tak jalan? Adua yahanweha, nene akama, yuago, swan adua wenjare. So me, tamana bovana damaya gama benaya bovidandi damana yando di. Pomana damaya nana akana gama yuado benaya swan lunga pavidandi wingoi yano di nana akana swan yuado swan lunga wingoi yandweha nana akama yuago swan adwe wenjare pavidudha sume Soan dua, kuen tu minglasu me. Damana, nenek kama, yuago, swan adua, kuen oba suwang, bau damana, bau benna, bau benna damaya, Puri do agara isa wadadi. Puri do ya, puri do yaujadi. Agara eina isa wadadi nei. Yaujadi eina nei. Yaujaha eima nire. So me? Puri do agara isa wadadi, puri do yaujadi agara eina isa wadadi ne, yaujadi eina ne, yauja eima ne, koye adoga. Koye adang kong ne, no? Tan le cuat le cuat le, cile cile, bile bile, mile mile. Kau yang do ma puri do. Esa wadadi. Yauja ha. Kau yang bandi susah.
when it than rock on. Manoda ega mandan nidi dandi. Manoda luro di. Ega mandan de kudo aya apona. The andaga apozu and nagohor. Anda barero. Ega got the kudo. Ega batomene. Ega mandan. Takudo ya pona nididan di tango e Ludo di Takudo ya pona tango e Ludweha Takudo ya poma Kanjare Sume Manoda egamada nididandi Manoda ludo di egamada Dagudo ya bona nididandi dango e Ludo di Dagudo ya bona dango e Ludwea Dagudo ya boma tanjare Hodeka Manoda Takudo ayya apu na Takudo ayya apu ma Kwenti lananda manoda So we are ready, we are randy, we are ready, we are randy, we are ready, we are da, we are me, we are so but we the di, but we dandy, but we the di, but we dandy, but we the di, but we the da, but we the me, but we the ma. So is our the di, is our dandy, is our the di, is our dandy, is our the di, is our the ta, is our the me, is our the so needy the di, needy dandy. Nididandi, nididadi, nididada, nididami, nididama Akharava we Ega, Tamaya Ngadi Mandale Myona Mandale Nagarala, Nagarila Tuan, ngasino, ngasino erali no matao, no? Nagaran le ro ya ro ya de dai mero debi ro di ma ji nga chin lo di ma ji akha ra ba rong ga so ro ba u wet na tha da duriya yi go an u wet na tha da no pi lo mya sa bya de ge ni ne ra si yu myo ye ani ge sa go taw ma ja ro tat de mi go ta mai u wet ni ne tha da tui da ma la so ra sa ga ta mai ra sa ga mi ra sa ga he ga ta mai ra sa ga mi ra sa ga he tu tat de mi u wet na no So geza guda dame, geza guda dame, geza guda mi, geza gude du. So babada dame, babada mi, babade, babade du. So mandale nagara dame, so mandale nagara dame, mandale nagara mi, mandale nagare du. So ro basi man, mandale miuna, mandale nei. Neo, Neo, Dima, Miazavia, Nero, Badono, we hara. Horomala, Nazara, the end of Nirena, Erali, Era, Uji, we don't need me below simile. Ahano, Ahano, we hara, me, no? So, we hara, me, I don't know. Yansima, a car of our way. Riago, and when, no? Nadi. Manale Myona Manale Nagare Nei Vihara Akarava Wangadi Manale Myona Nei Egandamaya Aha Manale Nagare Vihara Mi Gwen Nara Zome Akarava Wangadi Manale Myona Manale Nagare Jijesuwa Manale Nagare Nei Karava Wangadi Manle Muna Nei
တွေ့လားငါချင်းတော့မြင်လားဘာလဲတော့သုဘဧကံသမယံဧကံသမယံအဟံမန္တလေးနဂရေဝိဟရာမိရပြီနော်တင်တို့သည်နန္နေအခါ၌သမမယံဟုတ်လားနော်မြို့တို့နဂရံနော်နဂရံဟုတ်ပြီစွမ်းခံပိန္ဒာယနော်အဲ့စွမ်းခံအတွက်ဒီပါတယ်မပါဘူးစွမ်းအတွက်လေသွမ်းစွမ်းခံစွမ်းခံဆိုရင်ပိန်တာရပဲအဲ့ဒါနဲ့မြုပ်တယ်နော်ဆိုစွမ်းခံဝင်ကြဤတူမေရှိတယ်နော်တူမေရှိတယ်နော်တူမေဆိုဘာနဲ့ထားမှာနော်ဆိုပဝိသထာတင်တို့သည်နနက်ခဏိုင်မြို့တို့စွမ်းခံဝင်ကြသည်တူမေပုဗ္ဗနာသမယံနဂရံပိန်တာရပဝိသထာပဝိအားလုံးစီမဲအားလုံးပြန်ဆိုရအောင်တင်တို့သည်နနက်ခဏမြို့တို့စွမ်းခံဝင်ကြဤပဝိဖိုးရဟုလာရေဆိုရအောင်သင်တို့သည်နနက်ခဏပုဗ္ဗနာသမယံအေးအောက်ချီရဟာတွေကြက်ထားပါလို့ပြောတော့မကြက်ဘူးဒီမှာနည်းနည်းခါနိုင်တယ်ဗါတယ်တော့ပြည်မလားဒီအောက်ကကြည့်ရမှာနော်နည်းနည်းခါနိုင်တယ်ဘယ်လိုစီမှာတော့ပုဗ္ဗနာသမယံကျက်ဆိုကျက်မှာပေါ့မြို့တို့စွမ်းခံအဲတောင်းကြီးနာမည်ဖိလိုက်တော့ပိန်ဒာယဗါတယ်တော့စွမ်းခံဝင်ကြဤပဝိတ္ထာမှန်သားပဲတင်တို့သည်နနက်ကနိုင်မြို့သူစွမ်းခံဝင်ကြသည်တူမေဘဝနာသမယံနဂရံဗိန္ဒာယပဝိတ္ထာဆိုဘုဒ္ဓတော်ဆိုဟာတူမေဘဝနာသမယံနဂရံဗိန္ဒာယပဝိတ္ထာပဝိတ္ထာအဲ့ဂေတရရေပန္တိယဟိတာစာရယသုံးပါဆိုသံတင်တို့သည်ဟမ်ဩဟိကုသလဟိဆိုဆိုကုသလယဟိတာစာရယပန္တိယဆိုသံတင်တို့သည်နနက်ခဏမြို့တို့စွမ်းခံဝင်ကြ၏တင်တို့သည်နနက်ခဏ၌မြို့တို့စွမ်းခံဝင်ကြ၏ပဝိโอ้กวยญานรสะเนี่ยเบเบ้บรุอีรอเกมาซาระเกกวยญานรสะกวยเกมาซาระกวยเดกขะซูซันตินโดทีโยเมนะเนอะคานะมโยโตสวันคันวินจะอีตินโดทีเนเนกานายมโยโตสวันคันวินจะอีงาทีခန္ဓာယုံကြောင်းတိုင်း၌ဒီမဲ့ဒီမဲ့ဘယ်လိုစီရတော့ခန္ဓာရမန်နော်သူကအဲ့ဒါကလေနှစ်ခုရှိတယ်ခန္ဓာရမန်ခန္ဓာယုံကြောင်းတဲ့ခန္ဓာရမန်နာမဝိဟာရံလို့လည်းစီလို့ရတယ်ဘယ်လိုလဲစီလို့ရကန္နာရမံသူကနိုင်လေသူကနိုင်ဥပယတော့တတ္တမီဥဩဇာပါလဲဟိုဒုတိယဥပယနိုင်ဥပယတော့ဒုတိယဥပယမှာလားအဲ့တော့ဒုတိယဥပယနဲ့တော့တခုစီပေးရမှာအဲ့တော့ကန္နာရမံလို့စီလိုက်တယ်ဘယ်လိုစီလဲမတတ္တမီနဲ့စီရင်ရတယ်ဒါပေမဲ့အခုကဒီနေရာမှာတတ္တမီအခန်းကိုပြောတာမဟုတ်ဘူးဒါကဘာအခန်းတော့ဒီမဲ့နိုင်ဥပယတော့ဒုတိယဝိပယ်တဲ့အဲ့ဒီဒုတိယဝိပယ်နိုင်လို့ပြင်ဒုတိယဥပယနဲ့စီပေးရမှာလို့သဘောပေါက်လားကိုင်းတို့ပြောသလိုကန္နာရမသမိန်ကန္နာရမမိကန္နာရမေလေအဲ့ဒါလေရတယ်ဒါမှမဟုတ်တော့ဒီနေရာမှာတော့ဒုတိယဝက်နဲ့စီးစစ်ချင်းတာနော်အဲ့ဒါလေအခြေအနေကြည့်ဟာနိုင်กว่าနိုင်กว่าဆိုတော့ဟိုတက်တမီမှာနိုင်တွင်ကြောင်းစားကန္နာရမေกว่าဟာမမရဘူးกว่าဘာလဲမသိဘူးအဲ့ကောင်ကမှဘာလဲမသိဘူးသွားမလို့နဲ့ကန္နာရမန်ဗါတဲ့တော့အဲ့နည်းနည်းရှိရစီရင်ကန္နာရမန်နာမဝိဟာရံလို့လည်းစီလို့ရဘယ်လိုစီလို့ရဘယ်လိုစီလို့ရလား
Dali miyala. Kanarama nama parera. Dilule yala no? Huh? Era bugone hola. Kanarama nama wihara. Era elusime no? Lusime? Kanarama nama wihara. Ne isro. Adi. Ezawadami. Ezawadami no? Okay, you'll see them also. Is that what the D is? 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 Is that what the Ta is? Is that what the Mi is? Is that what the Ma? Piansi Mangazi. Kanda yon jong dainai. Kanda ramanama. We are a nei. Is that what the Mi? Ngazi kanda yon jong dainai nei. Aha. Kanda ramanama. We are a. Is that what the Mi? Kegwen dong rasi yao ngadi. Kana yung jong dai na. Nei. Ngadi kana yung jong dai na. Nei. Kuyin kumura suda ngadi. Kana yung jong dai na. Nei. Ngadi kana yung jong dai na. Nei. Ngado di Takudo ya po nai Ega manda Ega manda no Taine ja I Mayan si de no Mayan si de no Nidi dhamma Sume ngado di Takudo ya po nai Taine ja I Mayan ega manda Nidi dhamma Koyin webo ngado di Takudo ya po nai Tiny Jai Naro di the good or Yabunai, Tiny Jai Quen Willada Naro di the good or Yabunai, Tiny Jai Naro di the good or Yabunai, Tiny Jai Era lay la la lino, the chukuini, a lao lam lao, you know. The lao fio eat down my lao, you know, fio yer lao zigino. Ziggy be tiny at all, no? Lay a lam lao. Lao yi da ma. Eh? Oh, si ju phi ma so lo lay yu ma lao yi da. E bo le. E bo le. A lo gamma dai mi bon le ya bi no. Da ma ni daw a ba da no. Ma ni daw ga gamma dai da ma no. Gamma dai da ma le o di ni a song tat de a ni ne ta kha lo bian so ma ha la. So maha myat do Mahamyado burido yauja Mahaburido myado yauja Yauja mya Mahajido balan a Mahabalan jido a aji Tanda chimo ado burido yauja Tanda burido chimo ado yauja Duroga Ta chimo ado burido yauja Ta burido chimo ado yauja Duroga Neu atani anem Nenek mian dah. Tercian ni tu dia ada bau dah. Hobi tercian tu kuzu, dia tercian tu kuzu ah. Hobi tercian ni so so nila nyodo. Obalan jah nila obalan nyodo jah jah nyu. Dia tercian so jamanah bonah jedo. Jamanah bonah jedo dariga dungema. Jamanah dariga bonah dungema bonah mange. Hobi tercian so kadia. Tiba chansu, tiro tibje do yinsu, so tibje do dari boudara, dari bouda tiro tibje do dari boudara ti. Hobe chan, ada dawe miyansu zamo, tiro tibje do. Tadi mesin no, ada wan no. Lone ni, hola. Audi, audi awak kat sumber. Bandi do binyasi do. Du mera bandi do binyasi do. Du mera binyasi, du mera du kame. Adan li nene shobiro, adan li kiliu nene shobiro. Oh ni nyanyali nene, pipi tanda li,
Ni biro so jina. So, pandi do bhenya si do. ตัวปี้ปี้อ่ะเนาะคุณอะตันลงเนี่ยแกดิเบ้แลๆปี้ๆลินๆปี้ๆปี้ๆจี้ซะเลยแกอตันกี้ลิเนี่ยๆช่อพี่รอญีบีญีญีพี่รอญีญาสู้จี้อ๋อตีดาเอลีเอตีดาเอลีเอโอนันปูลีบุดออสาตีดอนันเอลีเอบุแลบุดออสาหอบพี่หอบแช่นซุมะอะไดซอ กามรายตมะဖြစ်ပုံလေးကိုဒီဘက်ချမ်းကကိုင်လေးတွေဆိုကြည့်သမှာကတ္တိယကညာကမရာယိတမဖြစ်ပုံလေးကခတ္တိယမင်းမျိုးဖြစ်တော်ကညာသရိုသမီးဟူယာ၌မင်းမျိုးလီသရိုသမီးသရိုသမီးလီမင်းမျိုးဤသို့ရှိဘောနာဘောအရာတူသောကြောင့်ကတ္တိယကညာသည် กามรายตมะဖြစ်ပါသည်กามรายตมะโหเวชังกาตุเมราปันนิโดเลยสุปยาสัมมาอ๋อตุเมปันนิโดปัญญาရှိတော်ปันนิโดปัญญาရှိတော်ตุเมราตุเมราหูยานาตุเมราปัญญาရှိတော်ตุอะยิอะนะอะยังเบราอะยังสู้เนาะสุปัญญาရှိแลตุเมรา ปัญญาสีแลตุเมราตุเมราแลปัญญาสีอีโดชิโบนาวโบยะตุโดจาโหเวชันเนเนอะตันเนเนโปก้าวน่ะเทนล่ะเวเนาะอ้าวเนาะเวกะละมะริบาริท้องน่ะดิเวชันดิเวชันงาจินโนเนกีลินเนโลซะมา อกลงหล่นซ้อมมาซุโลเออย่อท่าดาเออกวนปัตติยะย่อท่าดาเนาะอกลงหล่นกว่ามาซุโลแกซุธรรมะเตียะอุဖြစ်တော့ธรรมะเตียะอุဖြစ်တော့ปัญญาปัญญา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  ธรรมะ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 ธรร
กวยกวยนั่นน่ะน่าท่องจีเราโหเว้ยเนี่ยดีเว้ยเนี่ยเว้ยเนี่ยโหเว้ยก็ก้าวเนี่ยเนาะหมอดาดาโหที่ดีเว้ยก็ดีเว้ยก็กวยหัวโหเว้ยกูก้าวเนี่ยโหลตุกุรังชิชิมวนน่ะเนาะแกงาเชนโหละมันย่ำมาโหแกสุบังดีดูสุบังงาเชนโหเอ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 โหเ
Tata. Sakhu. Ruba. Yamana. Kudala. Kudala.
ka tu ตุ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 
gadi gadi huyana magaunda le gadi gadi gale magaunda so va me pya so magaunda le gadi gadi gale magaunda so magaunda le gadi gadi gale magaunda ido shebo nabo yadu do cha dogadi di kaidama chabadi diba chan kwin le ka ne do ka ne do lawana sa huyana nera le sa sa ga le nera ido shebo nabo yadu do cha ตรุบะก็อกงก้าวน่ะสุดาอตันก้าวเนี่ยเนาะเอ๊ะโหโหมะนาลุတော့မဖြစ်ကြနဲ့เนาะအေးအေးဟမ်သူအတူကလေအတန်ကလည်းလေဟိုအတန်ရဲတဲ့ညံရဲတဲ့ကန့်ရဲတဲ့စန့်ရဲတဲ့အဲ့ဒါသွားတူလို့မရဘူးเนาะအတန်ကောင်းတာခြင်းကိုလည်းသွားတူလို့မရဘူးသူကအတန်ဟောကောင်းတာ တချို့อตันမကောင်းဟိုอตันမကောင်းမကောင်းอตันဘာသာမင်းချွဲတာတချို့လည်းအချွဲတာပေါ့နေတယ်တချို့လည်းကြီးကြီးကျန်တယ်တချို့လည်းอตันမထွက်ဘူးဟုတ်လားတချို့ကကျတော့ညံအဲ့ညံကောင်းတဲ့လူတွေသွားပြန်လို့မရအောင်เนาะဆိုဟိုဒီဘီဒကာရာဇီယာတော့ဟိုတပည့်တော်မင်းကောင်းဇီယာတော်ဘုရားကြီးလို့ဆိုလို့ရှိရင်ဒီဘီဒကာရာကိုလင်းနေနေပြီးတယ်သူကဂင်းနဲ့စံခြင်းဝင်တာသူ့အုံနောက်ကဘာဝင်တာတော့ဂင်းနဲ့စံခြင်းဝင်တာဟိုက
ဆိုတော့နေတဲ့ခွာဝင်ဖို့ဆိုတော့မလွယ်ဘူးဒီစာမျက်နှာပေါင်းထောင်ချီတွေကိုစာဆိုလို့ချင်းဘလို့အာနေဆိုရင်ဆရာတော်ပြပြစာကြည့်တဲ့ကိုတော့တပားပဲသူစာပြန်ပြီးတော့ပင်မန်းပြီးဆိုလို့ချင်းဆရာတော်အဲဘုံကြီးပင်မန်းနေပြီခဏလောက်လဲအောင်မယ်ခဏလောက်အေးပြန်ထားလိုက်ပြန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 ်ဟောလားမောမောဝိုင်းအဲ့ဒါနားလာအဲ့လိုပဲစာတွေဒီဒီဇိုင်းမမပြန်လာတာဘာမှမလုပ်ဘဲနဲ့အဲ့ဒီတော်တဲ့မင်းကုန်းဆိုတဲ့တော်ကြီးထဲမှာအဲ့လိုစာတွေပြန်လာလေးနဲ့လေးနဲ့နဲ့ဒီပိဋကတ်သုံးပုံကိုပြန်လာအခုနောက်မှဒီပိဋကတ်ရာဖြစ်ဖို့ဆိုရင်အနည်းဆုံး15နှစ်နီးပါးလောက်လောက်ရတယ်ဘယ်နှစ်လောက်လောက်ရလဲ15နှစ်တော့လောက်ရမယ်ဟာကိုဆရာတော်ကလေးနှစ်တည်းနဲ့ပြီးအောင်ပြန်တာဟုတ်လားအေးဟာခင်းနေစံချင်းဝင်တာငါချင်းတို့ဟုတ်လားအေးအဲ့လိုအဲ့ဒါလဲညံကောင်းနေရင်လည်းဘာဖြစ်လဲသွားပြန်လို့မရဘူးနော်ပြီးတော့ကံညံနဲ့ကံကောင်းတဲ့လူလည်းသွားပြန်လို့မရဘူးနော်တချို့ကကံကောင်းတာကံကဘာဖြစ်လဲအေးကံကကောင်းတာပြီးတော့စံနဲ့ဘာလဲတော့စံဆိုတာသဘင်ကိုပြောတာဘာကိုပြောတာတော့အေးတချို့ပုံကိုယ်တွေကသဘင်တန်တယ်ဇပင်လာတယ်ဗောလေအမျိုးသမီးတွေဆိုရင်ဇပင်အတန်နဲ့ရှင်းတယ်ဟုတ်လားတချို့ကဇပင်ကမတော်ထွက်မယ်လောက်ကရှိသေးတယ်ဂျိုးဟိုကကျွတ်တည်းကကျွတ်တာနဲ့ချောင်းအောင်မကြံတော့အဲ့ဒါနဲ့ဒူးနဲ့ဒူးမဒူးနော်အဲ့ဒါကံရဲ့ညံရဲ့စံရဲ့ဟုတ်တယ်နော်အဲ့တော့ဒီထဲမှာလည်းတချို့အတန်ကောင်းတယ်လေကြည့်ပါလားတန်ကောင်းတယ်တချို့ဆိုကွင်အာလောကတို့ဆိုရင်ကြည့်ပါလားအတန်ကောင်းတယ်နော်အဲ့တော့ကမ္မရာဟိတမရဲ့အနက်တင်ဂီတဗားတယ်တော့တော်ဟူဟူဖြစ်တော့တာလင်ပင်လင်မဟုတ်မနောက်တစ်ခေါက်ဆိုတော်ဟူဟူဖြစ်တော့တာလင်ပင်လင်မနေ့ပြန်ဖိတ်နော်ဆိုဒီဟူတမသွားမဆိုကမ္မရာရယတမတာပင်ရှင်းကားတင်ကြဟမ်ကမ္မရာရယတမတာပင်ชีกาติญชาศีลียาสิงหาดีกูขอสุกัมมาดาริยะตมะตะเป็นชีกาติญชาศีลียาสิงหาดีกูขอ
Aku tama benda miosi bila, tahu mio. Di mana kang esor, tahu miosi mino. Kaji ka, biayi buat tama, kagui ya, kamarai tama, kang eka, tigu, tigu tama suraga le, tigu tama khobong lo melu jen, di lejang lo iya mano. Tigu tama khobong iya ba, so ego bogelo, ngelo dia do bogo, jebo ne nau bo ya du do jang, kamarai amia do tama dibe. Ego gedo deja bo jiji do agam. Adi garo di akagu jang lu so ego gedo deja bo jiji do jang. Tigu dama miwadi. Ero kamadar ya dama da bendra bendra bebe parero. O digu digu sura gua me kamari dama babe. Tigu dama sura babero. Tigu dama dura me asam ho bau mau ye kamarai dama bape kwa barero tigu dama dura barero dahi meluro kamarai da dua bale tula le zon ten chale di kanan ten chale di si ma si la da tula we ba tula ero pirika domo ma jila era kanan ten chale si ma si bi zon era tigu dama ba miya si mei biyo yo me pirika domo jila pirika domo jila biro di bali o jila lo eri bali ye si nali ma Tene dongle ngachao ega dwini sru bhinza sadara adana wadada ega dada dwarada sare ten chagana ne shima shi ni rao mien mi so lo shi mien si mei biro ye ye pyo lai padama Tigu dama sura pe o sura ya kwetwa la da dama dale lume Ero kamara hi dama rea kwetwa la da no Daya mulu kamara rea dama da ven kamara rea dama bave Tigu tigu lu khore dama sura kamara rea dama da ven kamara rea dama bave Pali dule sura shika tencha shiliyare Eri tigu dama ha kamara rea dama te batura le lu milu shen tencha shishiya Po viro tura ve bure bave tura bule Eri gama rai dama amyosa de gama dencha shishi labi sulo shiyen Gama rai dama sure name abhyen Digu dama sure name ludeyao name namyore Parero? He ega bogalo kamya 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 Me name balo gole janogo gama rai dama lule kome Dencha shishi de dwe janogo digu dama lule tasen piro kolo Ya bare, tahu bola? Eh, nama berapa euro? Ludi out he ya bare ro? Tadi le, jenowe, yewa dal le, jenowe, eh dilo ro, ya doi doi. Eh, tigu kau bau lo melu ni, dili jangan lupa no. Eh, so so, kamera ni ada mada bin, mada bin, siaga dengja, si leya senga tigu kau. So, lain so, ega deyau di do Bogalo bogo Ega bogalo Deyau di do bogo Di naku do Radan nye Di radan Naku do nye Nanye Ero di ane di ogong biji lalu jen jama do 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 re Do ya ma Eri do re ya bade badu beda ma ya tinggi dar Kamara hita ma ya tinggi dar ma do sura Amyazong duy me amyazong duy ya ane ka paha nela Ay do su lo shen era jile Era kamara ri digu ay na kuri ada kuku be Tua bola Do dan jawi zun jile no Ke bian su yamang di na ku do Radan nye Tidak dan Naku do nye Nanye Ya tidak dan ngasih nubinya Tidak dongu do Tidak dongu do Radan nye Tidak dan dongu do nye Kaya Tungnya no Kaya hubai chan taku sume Dibai chan taku sume Sume hubai chan yin sume Tidak dong ma do Tidak dong ma do Yes,
ဒီကနေ့ဆရာတို့သင်္ဆန်သစ္စာကြီးလားအေးမနက်ကျင်မှာပြင်မယ်နော်ကဲဆိုပြန်စားတဲ့ခါပြန်ဆိုပြီးလားဟိုဘက်ချမ်းကိုတော်တွေဆိုစ6ပါးတော့စာလာယရဏံကိုစာအာယရဏံဘုဗျာလာကြီးလာပါလားလား สาลายรณัญญีเนาะสา6บาตออายรณอายรณสุตัตตะตัตตะคนะคุโตตัตตะคนะคุโตอะหันอะหันญะอะหันญะตัตตะหันคนะคุโตเยคนะเยคนะเยชื่อชื่อบะมาลูยีเนาะกะนั้นเนี่ยยีเนาะตบ่ล่ะ ဒီမှာဗာပဲလေဒီမှာတိလောကံကိုနော်နော်ဝလောကုတ္တရံကိုဖြစ်တဲ့တမညာတမန်နာမယ်ပေးခဲ့ပါလို့မေးမယ်နော်ဆိုနဝကိုပါတော့လောကုတ္တရံလောကုတ္တရာကိုပါကလည်းလောကုတ္တရာအော်လောကုတ္တရံလောကုတ္တရာ ကိုယ်ယာနာကိုပါကလည်းလောကုတ္တရာလောကုတ္တရာကလည်းကိုပါဤသို့ရှင်းပေါ်နှောက်ပေါ်ရသူသောကြောင့်နဝလောကုတ္တရံသည်ကမ္မရဟိတမဖြစ်ပါသည်နဝတင်ချရှိရှိသောကြောင့်ဒီကုသမလီဖြစ်ပါသည် နဝတင်ချရှိရှိသောကြောင့်ဒီကုသမလီဖြစ်ပါသည်ဘုဘချံကိုယ်တော်ရင်ပွဲထုတ်လိုက်အောင်ကပြန်စသီလန်လေးဆိုအောင်ပြန်စ၅ပါးသောပြန်စ၅ပါးသောသီလံသီလာဟူယာနာ၅ပါးလဲသီလာသီလာကလည်း၅ပါး ဤသို့ရှင်းပေါ်နောက်ပေါ်အရာတူသောကြောင့်ပြင်စသီလံသည်ကမ္မရာဟိတမဖြစ်ပါသည်ပြင်စသင်္ချာရှိရှိသောကြောင့်ဒီကုသမလီဖြစ်ပါသည်ဆိုပါအောင်ပြင်စသင်္ချာရှိရှိသောကြောင့်ပြင်စသင်္ချာရှိရှိသောကြောင့်ဒီကုသမလီဖြစ်ပါသည်ဘာလီဖြစ်ပါသည် ဒီကုသမလီဖြစ်ပါကဲဒီဘက်ချံကကိုရိုတွေပြင်စ၅ပါးတော့၅ပါးတော့သိက္ခာပရံသိက္ခာဘောဟူယာနာ၅ပါးလဲသိက္ခာဘောသိက္ခာဘောလဲ၅ပါးဤသို့ရှင်းဘောနောက်ဘောရတုသောကြောင့်ပြင်စသိက္ခာပရံသည်ကမ္မရာဟိတမဖြစ်ပါသည် ပြင်စသင်္ချာရှိရှိသောကြောင့်ဒီကုသမလီဖြစ်ပါသည်ဆိုပါအောင်ထပ်ဆိုပါအောင်ပြင်စသင်္ချာရှိရှိသောကြောင့်ပြင်စသင်္ချာရှိရှိသောကြောင့်ဒီကုသမလီဖြစ်ပါသည်ဒီကုသမလီဖြစ်ပါသည်ကဲအားလုံးတစ်ခေါက်တစ်ခုကိုတစ်ခေါက်ဆိုပြီးရင်တွေ့ကြစို့ဆိုနဝါကိုပါသောလောကုတ္တရံလောကုတ္တရာဝူယာနာ ကိုပါလီလောကုတ္တရာလောကုတ္တရာလီကိုပါ
Ido shebo nabo ya du doja Nawa logo darandi Kamarai dama jebadi Nawa dencha she si doja Tingu dama li jebadi Kejwa cha Ubo utwa ma Kesia guini